တနေ့ကြာလို့ရှိရင်ကိုနိုင်ငံမှာအဆင်ပြေလာတဲ့အခါကျွန်တော်နိုင်ငံမှာပဲကျွန်တော်တို့သွားပြီးကောင်းကောင်းမလောက်စားခြင်းတာကျွန်တော်နိုင်ငံမှာမိသားစုနဲ့ဆုံးဆုံးလုံးလုံးကိုရွာအနေနဲ့မှာပဲသူကအေးအေးဆိုင်လေးပဲလေအဲ့လိုမျိုးဘာပဲဖြစ်ဖြစ်ပေါ့ကိုမိသားစုနဲ့ကိုကအဲ့လိုမျိုးနေတဲ့ဆန္ဒလေးပြေဝရှိရတယ်အခုဒီမှာအတိုင်းဗန်ဘောမှာပေါ့နော်အခုဖွင့်ထားတဲ့အဲစာရည်လေးအကြောင်းနည်းနည်းရှင်းပြရပါလားဗျာ။ဘာတွေရောင်းနေရလဲဆိုတာလေး။ဟုတ်ကဲ့ပါကျွန်တော်ဒီမှာကျွန်တော်ရောင်းတာဆလာတာဖြစ်တယ်။ဆမ်မူစာရှိတယ်။ခါကြရှိတယ်။ဖယားကျော်ရှိတယ်။ဘလွန်ကျော်ရှိတယ်။ဘော်ပြားလည်းရှိတယ်။ဝူတီကျော်လည်းရှိတယ်။ငါမလွန်ကျော်ဒီဘက်မှာမလကဒီဘက်မှာမောက်စီကျော်မှာဘယ်မဲ့ဘက်ကကျော်။အဲ့ဒီစာရည်လေးဖွင့်တာဘယ်လောက်ကြာပြီလဲကို။ဆိုင်ဒီမှာတော့မှ၄နှစ်ဟုတ်၄နှစ်လောက်ရှိပါပြီ၄နှစ်လောက်ရှိပြီเนาะဟုတ်ကဲ့အခုထိုင်းနိုင်ငံရောက်တဲ့ကြောင့်ဘယ်လောက်ကြာပြီလဲဗျထိုင်းနိုင်ငံမှာတော့ဆယ်နှစ်ကျော်အခုတနည်းဘယ်လောက်ဘယ်လောက်ရောက်ရလဲကျွန်တော်ရိုးရိုးရက်တည်းကြာတော့ရတယ်3000 8000အဲ့လိုမျိုးရောင်းရပေးရတနည်းကနေကြာတော့လည်း1000ကျော်ကျော်တော့ရပါတယ်ကိုတက်ကြတော့ဘယ်လောက်ကြံလဲဟိုအားလုံးချမ်းပစ္စည်းပါတယ်အားလုံးတန်ဖို့ပြတ်နှုတ်ပါရဲ့အေးရိုးရိုးရက်တည်းကြတော့နေဝဲပါပဲနည်းနည်းနည်းဒီယူရပြီ1000လောက်ကြံတာတော့1000လောက်ကြံတာပါတော့ဒီလိုပဲ1000ဆုံးမယ်ကျွန်တော်ကဘာပြသားသားတွေအားလုံးရမယ်အဲ့တော့စင်နေကြော်တူမှာအခုဘယ်လိုဖြတ်တန်းခဲ့ရလဲဘဝတိကျုံလေးပြပြရပါလားဗျာကတန်းလာရတယ်လို့ပြောစားလာတယ်လာပြီးစားစားတထည့်အောင်လုပ်ခဲ့တယ်တထည့်အောင်လုပ်ရင်တော့စဉ်းစားတယ်တထည့်အောင်လုပ်ရတာရတာလက်ခါနဲတဲ့နဲတဲ့ဘက်မှာဟိုစားရင်နေခလေးတွေလိုက်ကြည့်တယ်ဆိုတော့အလားအဆင်မပြေဘူးကျရတာကိုပိုင်ကဈေးရောင်းတာပေါ့နည်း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 စားရောင်းတာလေအေးရောင်းနေနည်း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 ဒီစီရီယာတမျိုးမျိုးတမျိုးချဲလာတာဖြည်းဖြည်းနဲ့အဲ့လိုမျိုးနည်းအဆင်ပြေလာတော့ကျတော့ဒီဈေးမှာဒီဈေးကစဖွင့်တယ်စဖွင့်တော့အဲ့ဒါကျွန်တော်ကဒီမှာဆိုင်ကလေးတစ်ခန်းကျွန်တော်ငားလိုက်တယ်ငားပြီးရတာဖြည်းဖြည်းနဲ့တမျိုးမျိုးတမျိုးလာတာအဆင်ပြေလာတာကျတော့ဆက်ပြီးဆက်တူလာတာစရောင်းတော့ဘာစရောင်းလဲစမှုစားလားစရောင်းတော့ပလာတာကနေစတယ်ပလာတာကနေစမှုစားအဲ့လိုမျိုးစားခဲ့တာဟုတ်ကဲ့အဲ့တော့မြန်မာနိုင်ငံသားတယောက်အနေနဲ့ထိုင်းနိုင်ငံမှာဆိုင်ဖွင့်ရတဲ့အခက်အခဲကိုပြောပြပါဆိုရင်ဘာတွေဖြစ်မလဲဗျအများကြီးအပိုင်းတွေတော့ရှိတယ်အခက်အခဲကတော့တချို့တွေကဒီကနေကနေလဲတဲ့နည်းနည်းပါအဆင်ပြေအောင်လုပ်ရတယ်နောက်ကျန်းနေတဲ့သူတို့နည်းနည်းအဆင်ပြေအောင်ကိုယ်ကနေရတယ်အားလုံးနဲ့အဆင်ပြေအောင်နေပြီးမှစီးပွားရေးကိုတော့ရတယ်ပြန်ဗမာပြည်ရောပြန်ပြစ်သေးလားကိုပြန်တယ်ဒီကျွန်တော်တို့ခဝဲမဖြစ်ခင်ကတည်းကအသွားလာရှိတယ်ကြာမှကြာသွားတယ်လားဒီခဝဲကလာတယ်မှာနောက်ပိုင်းမှာခဝဲဖြစ်ပြီးဒီလမ်းချင်းနဲ့လည်းမကောင်းတယ်မှာလမ်းပိတ်ထားတယ်ပုံမှာသွားလာတော့အခုမြန်မာမှာကျတော့ဗမာနေတာလေဟုတ်ကဲ့ကျွန်တော်ကမောင်ပြင်းနဲ့ကြံ့ညောမှနေတယ်အခုဒီကနေ့တစင်ပြောပြကျင်တာဘာတွေရှိ ਉਹ မလဲဗျမြန်မာနိုင်ငံသားတယောက်နေနဲ့ဗမာတော့မရှိရဘူးကျွန်တော်ကဘယ်လိုပြောမလဲအားလုံးကတော့ကျွန်တော်နိုင်ငံလူနိုင်ငံသားတွေအေးအေးဆေးပါပဲတို့ဟာနဲ့တူလောက်ကိုင်းစားနေကြတာကိုယ်နိုင်ငံပေါ်ကဘာတွေမျောလင့်လဲဗျဘာတွေထက်ပြောင်းလဲပြောမျောလင့်လဲကိုယ်နိုင်ငံမှာကျတော့မျောလင့်ကြတဲ့အများကြီးရှိပါတယ်ဒီနေ့ကျတော့ရှင်ကိုယ်နိုင်ငံမှာအဲ့လိုမျိုး
စင်ပြေလာတဲ့အခါကျွန်တော်နိုင်ငံမှာပဲကျွန်တော်တို့သွားပြီးကောင်းကောင်းမလောက်စားခြင်းတာကျွန်တော်တို့နိုင်ငံမှာမိသားစုနဲ့ဆုံဆုံလုံလုံကိုရောအနေနဲ့မှာပဲသူကဒီအစီအစဉ်လေးပဲလေအဲ့လိုမျိုးဘာသာပြေးပြေးပေါ့ကိုမိသားစုနဲ့ကိုကအဲ့လိုမျိုးနေရင်လက်ဆန္ဒလေးပြေပါရှိတယ်ဟုတ်ကဲ့ပါကျေးဇူးများအစ်တမလေးကိုအခုလိုပြေးပြေးတာဗျာဟုတ်ကဲ့ပါ